ဟုတ်ကဲ့ခင်ဗျာအခုကကိုဗစ်တက်တရလိုင်းပေါ့နော်ကိုဗစ် 19 music delta ပေါ့အားလုံးသိကြတဲ့အတိုင်းပဲကူးစက်မှုနှုန်းလည်းအများမြန်တယ်တိတ်ဆုံးမှုနှုန်းလည်းအများများတယ်ကမ္ဘာနိုင်ငံတွေမှာလည်းဖြစ်ခဲ့ပြီးတော့ပြီကျွန်တော်တို့မြန်မာနိုင်ငံမှာလည်းဖြစ်လာလိမ့်မယ်ဆိုကျွန်တော်အားလုံးမျှော်လင့်ပြီးသားမျှော်လင့်တဲ့အတိုင်းလည်းအခုဖြစ်လာတယ်ဒါပေမဲ့အခုလက်ရှိမှာတော့ဒီကိုဗစ် 19 ကိုကျွန်တော်တို့လုံးဝ control လုပ်လို့မရတဲ့အခြေအနေဖြစ်နေပါတယ်ဒါကိုအားလုံးနားလည်ထားရမယ်ခင်ဗျအောက်ဆီဂျင်ပြတ်လတ်မှုကြောင့်ဒီဆုံးလာတော့ကျွန်တော်တို့မျက်စိရှိမှလည်းအများကြီးပဲကြည့်ရကျွန်တော်အမှန်တမ်းပြောရင်မနေ့ခင်းဆိုရင်ကျွန်တော် Facebook ကိုမဖွင့်ကြည့်ချင်တော့ဘူး Facebook ကိုတစ်ခါဖွင့်လိုက်ကိုယ့်အတီတွေကိုယ့်ရဲ့မိတ်ဆွေတွေကဒီဆုံးလာအများကြီးပဲကျွန်တော်အဲ့ဒါတွေကိုဘယ်လိုဖြောင်းပြပေးရမှန်းတော့ကျွန်တော်မပြောနိုင်တော့မစင်စားနိုင်တော့အဲ့ခါကျတော့ကိုယ်တိုင်လည်းကျွန်တော်မကူညီနိုင်ဘူးကြာဒီချိန်မှာလေကျွန်တော်ခက်ခဲနေကျွန်တော်ဆိုတော့အဲ့တော့အားလုံးကလည်းကူညီနေကြတာပဲဒါပေမဲ့တချို့အခက်အခဲတွေကြတော့ကျွန်တော်တို့ဘယ်သူမှမကူညီနိုင်တဲ့အရာတွေရှိရသည်အခုချိန်မှာဆိုရင်တိတ်ဆုံးကြတယ်အများကြီးပဲရေဝေးမှာဆိုရင်အလောင်းတွေပုံနေတယ်တရားကိုကျွန်တော်တို့ကအခြေအနေအမှန်ကိုတော့ကျွန်တော်တို့ကတိကိုတိထားရမယ်ဒါကိုကျွန်တော်တို့ကထောက်ချက်ပြလို့မရဘူးဒီအခြေအနေကအမှန်တရားပဲအဲ့တော့ဒီအခြေအနေမှကိုကျွန်တော်တို့ကဘယ်လို control လုပ်မလဲဆိုတာသေချာလေးပြန်စဉ်းစားရမယ်အဲ့တော့အောက်ဆီဂျင်ပြတ်လတ်မှုကြောင့်တိတ်ဆုံးတာတွေနဲ့ပတ်သက်ပြီးတော့ကျမကြီးဝန်ထမ်းတွေ volunteers တွေပြောရရင်တော့နိုင်ငံတော်အုပ်ချုပ်မယ်ဆိုတဲ့လူတွေအကုန်လုံးကတိတိကျကျအတိုင်းပဲစဉ်းစား Twitter ပြီးလုပ်တင်တယ်ပေါ့နော်အဲ့တော့လုပ်တင်တဲ့အရာတွေကိုဒီချိန်မှာလုပ်ရမယ်ဒီချိန်မှာအဓိကကပြည်သူရဲ့ကျမကြီးပြည်သူရဲ့အသက်အိုးအိမ်စီးစိမ်ပဲပြည်သူကာကွယ်ဖို့လုပ်မယ်ဆိုတဲ့လူတွေကဒီချိန်မှာအမှန်တကယ်ပြည်သူကာကွယ်ရအောင်မယ်အောက်ဆီဂျင်အခုလိုပြတ်လတ်မယ်ဆိုတာကကျမကြီးဝန်ထမ်းတွေအနေနဲ့ကြိုတင်မျှော်လင့်ပြီးသားဖြစ်မှာပါအဲ့တို့ကြောင့်မလို့first wave second wave တွေကဒီကျမကြီးဝန်ထမ်းတွေကဒီ oxygen cylinder တွေ concentrator တွေအကုန်လုံးတိတိကျကျ prepare လုပ်ထားပြီးသားဒါပေမဲ့မထင်မှတ်ပဲနဲ့ဒီလိုအခြေအနေဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဒီကူညီမဲ့ကျမကြီးဝန်ထမ်းတွေကဘလုံးလောက်မရှိတော့ဘူးတချို့ကထောင်ထဲမှာတချို့ကတော်ထဲမှာတချို့လည်းတည်သွားတာရှိရဲ့နောက်ပြီးတော့ကျမကြီးဝန်ထမ်းတွေ volunteers တွေအများစုကထွက်ပြေးနေရတယ်တကယ်လည်းပေါ်ပေါ်တင်တင်မကူညီနိုင်ဘူးအဲ့အချိန်မှာကျွန်တော်ဒီမှာကျမကြီးစောင့်ရှောက်မှုအပြင်ခုနအောက်ဆီဂျင်လိုအပ်မှုဆိုတဲ့ပြဿနာလေးပါဖြစ်လာတယ်ကျွန်တော်အရင်တစ်ခေါက်တွေတုန်းကဆိုရင်အလှူရှင်တွေအများကြီးပဲလှူကြတယ်ဒီတစ်ခေါက်မှာကျတော့အလှူရှင်တွေလည်းတကယ်လှူနေကြအလှူရှင်တွေကပေါ်ပေါ်တင်တင်မလှူရဲကြတော့ဘောနော်အခြေအနေကြောင်းဘောနော်နောက်တစ်ခုကကျွန်တော်တီးသူဓမ္မဘွဲဒီအဲ့လိုမျိုးဘွဲကြီးကုန်ကြီးယူထားတဲ့တထေးကြီးတွေဆိုတာလဲကြက်ပြောက်ငှက်ပြောက်ပျောက်ကုန်ကြတယ်အဲ့ခါကျတော့အလူချင်းတွေလိုအပ်ပါတယ်သို့တော့အလူချင်းမရှိပါဘူးအဲ့တော့ကျွန်တော်တို့ဒီအချိန်မှာမထင်မှတ်ထားတဲ့အလူချင်းတွေပေါ်လာပါတယ်စင်ရဲလူကရသလောက်လေးလူတယ်ဟော delivery ပို့တဲ့ကလေးဆိုလဲသူရသလောက်လေးလူတယ်စိုက်ကားသမားဆိုလူတယ်အဲ့လိုမျိုးလေးပေါ့ရသလောက်လေးလူတယ်ဒီလိုလူချင်းလေးမရှိရတဲ့အလူရဲ့အလူချင်းလေးပေါ်လာကြတယ်နောက်အမှတကယ်အရေးပေါ်မှာတကယ်အသုံးတဲ့တဲ့နေရာကိုလှူတဲ့အလှူရှင်တချို့လည်းပေါ်လာပါတယ်ဒါပေမဲ့အလှူရှင်ကကျွန်တော်အများကြီးလိုအပ်နေတော့မယ်နာမည်ကောင်းလှူခြင်းတဲ့အလှူရှင်တွေကတော့ပေါ်မလာခဲ့ပါဘူးအဲ့ဒါကြောင့်မို့လို့အောက်ဆီဂျင်လိုအပ်ချက်တွေကဆက်ရှိနေဦးမှာပဲအလှူရှင်တွေကိုဖြစ်နိုင်ရင်တော့ဒီချိန်လေးမှာကျွန်တော်ကူညီပေးစေချင်ပါတယ်ခင်ဗျဘယ်လိုခေါ်လဲတောမီလောင်တောကြောင်လက်ခမောင်းခက်ပေါ့နော်ဒီလိုအခက်အခဲမျိုးတွေကြုံတဲ့အချိန်မှာကိုဂျိုးစီးပွားကိုရှာမဲ့လူကသူကရှိကိုရှိညာပဲအခုခင်မှာမဟုတ်ဘူးရင်ခက်ကြရလည်းရှိရဲ့အခုလည်းရှိရဲ့နောင်လည်းရှိမှာပဲနေရာဒေသအခြေအနေရှိနေရပဲဒီဟာကိုဘယ်လိုကြော်ဖြတ်မလဲဆိုတာကိုဒီနိုင်ငံကိုအုပ်ချုပ်နေတဲ့လူဒီပြည်သူတွေကိုအုပ်ချုပ်နေတဲ့လူဒီပြည်သူတွေကိုအသက်ပြည်သူတွေရဲ့အသက်အိုးအိမ်ကိုစောင့်ရှောက်နေတဲ့လူတွေကစဉ်းစားမှာပေါ့နော်အဲ့တော့ဘယ်လိုကြော်ဖြတ်မလဲဒီဥစ္စာမျိုးမတ်စတီစီးတက်တယ်အောက်ဆီဂျင်စီးတက်တယ်အောက်ဆီဂျင်ဦးတွေဈေးတက်တယ်ဒါတွေကိုဈေးကြောင်ဘယ်လိုလုပ်မလဲစဉ်းစားမယ်အားလုံးသိကြတဲ့အတိုင်းပါပဲကျွန်တော်ရှိမှလည်း must ဈေးရမ်းတက်တဲ့အချိန်တခုကြုံခဲ့မှုပါတယ်ဒါပေမဲ့အဲ့ max ဈေးကိုဘယ်လိုကြောက်အောင်ချခဲ့တယ်လဲဥပမာတွေရှိတယ်အဲ့ဥပမာတွေတိုင်ထပ်တူလောက်ရမယ်လို့မဆိုလို့ဘူးဘယ်လိုလုပ်မလဲဆိုတာစဉ်းစားရမယ်အဲ့တော့ဒါကဘယ်သူတွေမှာတောင်းရှိတယ်လဲဆိုတာကိုအားလုံးကလည်းသိပြီးသားဖြစ်မှာပါအဲ့ခါကျတော့ဒီအချိန်တွေကိုကြော်လွှားဖို့အကြံဉာဏ်တွေတကယ်တောင်းရှိတဲ့သူတွေမှာလိုအပ်ပါတယ်တောင်းရှိသူတွေကဒီကိစ္စလေးတွေကိုဖြည့်ရှင်းပေးဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုရင်နိုင်ငံတော်ကာကွယ်စောင့်ရှောက်မယ်ဆိုပြီးတော့ဒီချီနေတစ်ခုကို 판디타의 룰이 필요를 잡으로 비둘기의 따오인 시생구 디체마 가오의 성샤고의 디라우더 롱나이메루 저너루 면에 타와래 아 보수라 보그냐 저너 first wave, second wave 동화자로 positive 피비수인 다가 아대나누나 못되구나 positive 피비수안에 저너 COVID 시나리오마 저너 နိုင်ငံစုရအောင်ပြည်သူတွေကပေါင်းပြီးလှူရှင်တွေပေါင်းပြီးတော့တိတိကျကျ 비둘이만 도돌이 도카요 돼. 복리가 시간이 알래 저는 롱조 먹고 비나이고. 그래서 저는 되게 요가 피비소에 세용 도와면서 에이 도와의 세용이 알래 렘카나 시대. 또 진이 정정정 세용만 떼크면야 시에. 다 떼크면야 세용이 도와변어래 되게 저 저는루 짜다들루 루나리 구다괴미야 자오. 에카저로 루나리야 뿌뿌비어 수라 보노 비둘이 많이 칸야 보다 이렇게 가고.